မန္တလေးတိုင်းဒေသကြီးကြောက်ဆယ်မြို့ပူကျော်အောင်ဆန်းပန်းချန်တဲကကလေးကစားကွင်းကိုမြို့နယ်စီဝင်သားရေးကော်မတီထံတရားဝင်ခွင့်ပြုမိန်တောင်းခံရင်ပြန်လည်ဖွင့်လှစ်ပေးမယ်လို့စီဝင်သားရေးကော်မတီကပြောပါတယ်။အောက်ငါသတင်းပေးပို့ထားပါရရှင်။ မန္တလေးတိုင်းဒေသကြီးကြောက်ဆယ်မြို့ပူကျော်အောင်ဆန်းပန်းချန်တဲမှာကလေးကစားကွင်းကိုစီပင်သားရောက်ခွင့်ပြုချက်မရှိဘဲဖွင့်လှစ်ပြီးခါကျင်းဝေကောက်ခံကြောင်းတန်ကြားမှုရှိလာတဲ့အတွက်အော်တိုဘာလ28ရက်နေ့ကယာယီပိတ်သိမ်းခဲ့ရပြီးစီပင်သားရေးကော်မတီကိုလှုပ်ထုံးလုပ်နည်းနဲ့အညီခွင့်ပြုချက်တောင်းခံရင်ခွင့်ပြုသွားမယ်လို့ပြောခဲ့တာပါ။လုံးတာမလုံးတော့ဘူးကျွန်တော်တို့လည်းမလုံးနိုင်ဘူး
Aliu, Sibin Gutin, Tino General Combi and Roma. Ali Pueu, a debut by the Chabila. The A debut of your A Banya Combi and Roma. General BC idea. To Daga Sibin by who? Sibin of Duro Bari Lolo, Dilode Ha, Madame Sibinu, Singhala Diame, Kumuja Tahome, B. Sibinu Ab. Sibin Abbi Rushi, Sibiani Roma, get out, we know where down with Soya Basuro, down Chapi, Chapi, dear Willie Pietuare. You know, Alulim, look at a Kajara, Hulubuli, and a lake deal and up Pietuare. Pojo on San Banjan Lula y Jog Dan Bego, Kazawan Pit Mumi Mupa, Lucian Resu Bombi, Natansa Chakuni, Nisaga, Satin di Saukedaba. Now, by my wound, I can't target be. Yet, how do I look as I need to choma? May la Ponya Nika Saturday, Mujay Cock and Mupu located at where Danjamu de Picadaba. Kulo Danjaga da jaw, Kazagwingo, Otobala Nasashi Yenima, Yahi Pay Dengay be, No Malate Yenima, Chosen Mu Mumi Mupadri, Subombi, Kazagwing Comedy, Puezike Bade. Sibin Daya Pine, Panyanema, Lotara Mane, Time Sibin Usomi Lotara Boho, You can be the Luduri, Lucine, Pubombi. ဒီမှာစိတ်ဝင်စားတဲ့သူတွေအားလုံးဒါတက်ကြွလှုပ်ရှားပြီးတော့လာလှုပ်ထားတာဖြစ်တယ်အဲ့တော့တရားဝင်ပြောကြားသူတို့ကတရားမဝင်ဘူးပေါ့နော်ဒါစီဗီယံလောက်တာမဟုတ်တရားမဝင်ဘူးဆိုတော့ပုံစံမျိုးနဲ့တိုင်နေလို့ကိုယ်ကကြားတယ်ပေါ့အဲ့တော့ခါကျတော့ဟုတ်ပြီအဲ့ဆိုတရားမဝင်ဘူးဆိုကျွန်တော်တို့တရားဝင်ခွင့်ပြုချက်ရအောင်ကျွန်တော်လုပ်မယ်ဟုတ်ပြီခင်ဗျားတို့ပြောတယ်တရားမဝင်ဘူးရတယ်
ကြောက်စက်မြို့စီပင်သားရေးကော်မတီထံတင်ပြခွင့်တောင်းပြီးကလေးတွေပျော်ရွှင်စွာကစားသွားနိုင်ဖို့နဲ့ဗိုလ်ချုပ်အောင်ဆန်းပန်းချန်တိုးတက်သွားဖို့ကစားခွင့်ကော်မတီကပြုလုပ်သွားမယ်လို့ DBB ကိုပြောပါတယ်ကျွန်တော်အောင်ပါ